ုချင်းမဘေးကလမ်းဒါချင်းမဘေးကလမ်းလဲအခုတော့ဒီကအရင်ကအကက်ချမ်းနေနေရင်တော့အကက်ဆိုရင်တက်လို့မရဘူးအဲဆဲတော့မရဘူးတော့ထွန်ဆက်ကအမြန်ဆောက်ပေးနေတာအဲအဲ့ဒါမနစ်ကဆက်လို့ကတော့မတ်စူပါဘောပါဒါရကဟိုဘက်အစ်စ်လေးဒါဒီဒီတော်လေးညံလေးရဒါလေးမတ်ကျောင်းကတော့တော်ရှယ်ကိုပြီးသွားပြီဝိစာတိတိတောင်းနဲ့အဲ့ကတ်ကျော်ကတ်ကျော်ဒီမှာ6ရှိတော့ဆက်ရေးပြိုးရွတ်ကမခဲရုံဒီမှာ6ပတ်လေဟုတ်ကဒီကားလားအေးတောက်ရည်ပါအဲတောက်ရည်တော့ခုခေတ်ကတော့တောက်ရည်မဟုတ်ဘူးအခုဟာ5လီတာပုံးနေတယ်ပဲ20လီတာ20လီတာပုံးနေတယ်ပဲအဲ့ဒါမင်းကဟိုဘိုးဘင်းလာချာတော့ဟိုကားတင်နေတာဒီနားမှာပေါ့မင်းကလွတ်သွားတယ်လေအဲ့ဒါသူနာမစန္ဒရာကျွန်တော်ကတင့်နေပြီပြားလေအေးထွန်းဆက်လွတ်လိုက်မယ်ပေါ့အဲထွန်းဆက်နဲ့ဒီဒီအသက်ဒီအသက်အခုတော့ကောင်းပါပြီအဲ့ဒါကဲဒီနေ့တော့ဒီအဆင်ပြေအောင်လွတ်လိုက်တော့ပေါ့ကွန်ပလစ်ကျောင်းဘုရားရရပြူအေးဟုတ်တယ်ဟုတ်တယ်ကျွန်တော်ကနည်းနည်းရပါတယ်ပြေးပါမဟာတရားကြီးရောက်တော့အာဟိုကောင်းတော့ကားကြီးတွေဝင်ပါဆိုတော့ကိုကဘောင်းလုပ်ပြထားပါလေ။ကြာဆယ်ရန်ကားလာကတော့အေးစေပါ။အဲတရားတော်ကလမ်းပြီးတော့တရားအကျင်းပါလို့ပြောပါ။ကဲတို့ချန်ရောက်ပြီကြာ။အဲချန်ပြီးသားလေးကြာ။ဘုရားညေညာအတပဲဆောက်။ခဏရလိုက်အဲ့မှာရလိုက်။ညာဘက်ညာဘက်တော့ကကမင်းတက်လေအေးအေးအေးမရတဲ့အဲကိုယ်ကနည်းနည်းလားမန်ချမ်းချမ်းမျိုးလေကောင်းနေပြီနေတိကျကောင်းတယ်တိကျကောင်းတယ်